သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တက္ကစောလသူနဟုဘခဲနေမိဝဲသူမဆောရကဘယဟတဲ့လကရမေပုလကတရီကလီတီဟကဝဘူးနေလားလခဲနုကညောဒကလစဘကရဒူပလာယာကရကတရီကချကလီတီဒူတော်ဖာဘူးနေဖဲလဖေဝါရီဟူတော်မူနာခချခိနာဒီပလဆကတော့သူမဆောရကဘယဟတဲ့လကဒမေပိုးကနေလကဝကမလစီဝဲနေလားကတရီကချကလီတီတော်ဖော်ကစီဝဲလကဘာဖဲမူနာကချခိနာရီခေါ်ခါနေကဘာယူဟက်တဲလော်မေပိုတဲလော်ဝဲကိုအိုခွိပလက်ပလက်ချညာပတိနေလော်တဲလက်တက်ခလဒေါ်လော်တဲလက်သဝခလဟိုဘာတဝဖဘဒဘတီတိုဝဲဘာဂိနီစိဘခေယာစိကညောရာဆော်နီလော်တိနေတဆောတကမကေရော်ဝဲလော်ခီလော်ကတရီကဆာကလီတီတကပနီတတ်တူကေရော်ဝဲခဲခဲတော့ဒေါ်ဘယောတိခါလော်ကလဖတ်ဒုစုလော်ကဝကမလဒူတဝတာလော်တက်ကလဲကာဒီပါမညာကဘာယူစဲကဟက်တဲလော်မေပိုဂိနီလော်ကဝကမလစီဝဲနီလော်ဘယောတိခါလော်ကလဖတ်ဒုရကာဒီပါမညာကဘာယူစဲကဟက်တဲလော်မေပိုတလော်လော်ဟိုကမ္လတိပကပေါ်ဖကရပလတိပလစားလတပိတဘဒကပါဂိနီပလဘုဒတာပစတကရုဒကဟေဘလဝဲဒီနီလတတိညာတကုတခိနော်မီရောကဘယဟတဲလမေပိုခါလကလဖဒိုတလလခိုကမ္လတဖိုင်ကပအုလတပလဘဒဘူကဝဒေလပွဲရနာကေပကပအုလတပလဘဒဘူထဘူလပယသီတမိလအတိညာတရဟခနာဆိုဒါဒီနီလအခုမေပိုလတဲလနေတမေအုမီမီဒူကပဝဲလဂိနီစီဝဲနီလဖဲပုကွေလဖေဝါရီခိတော်နီနေတမဆောရထူတဘဘာရလဝဲလKan you gnyar dog lu support kor du playa kore bu kotri ko cha wore ko cha no to ko cha ta be me ba ma sha lo tu ta pa ta pra ho ko ni lo la ne me nya tu ma so ro tu ta pa flower lo ho ko wa we me ma sha lo tu ta pa ta pra we lo ki phe ye so lo to la phe bwa re hu to mu na kho chi ki na re kha so to ne tu ma so ro go ba yu ha te lo me po lo kotri kli thi to wa bu lo gi ni lo ko wa kam la si we ni lo